သူတွေကိုဒီကိုဒီရှိတဲ့ဒီနေ့မှာပြန်တွေ့ကြပြီပေါ့ချစ်ရဲ့တန်အောင်တဲ့ဇလန်းလေးတွေကြံနေသေးပြီမဲ့လေဘာမှမတတ်နိုင်တော့ဘူးပေါ့ရင်ထဲကချစ်တဲ့ချစ်တွေကိုကြိတ်မိတ်မျိုးတည်းရင်ခံစားကကြိတ်မိတ်လို့တန်ရောစီလေးကိုပြန်မပြောချင်တော့ပါဘူးချစ်ရဲ့နော်တန်အောင်တဲ့ဇလန်းလေးတွေဒီမှာပဲဖြတ်လိုက်ကြတာပါနော်ပြန်မစုံရတော့ဘူးအိုးတစ်ချိန်တော့ငါမောင်ငယ်ချင်ဘူးရေကံကြမ္မာလက်မှာတန်တရားတစ်ခွက်သာရှိကြတော့လေကိုယ်ပေါင်းစုံမှုဘဝလေးမပြီးအကြောင်းစုံမှုဇလန်းလေးခီးသားမှာွယ်ပြီးသက်ကွာလို့ဝေးရရ